၎င်းမိဘလူကြီးတွေတွေ့ဆုံတဲ့ဆေးဆက်တောင်းရမင်္ဂလာပွဲလေးကိုတင်းတင်းတဲနဲ့အခမ်းအနားဆုံးကျင်းပခဲ့တယ်ဆိုတဲ့တရုတ်ဆောင်နေကြီးဦးမင်္ဂလာပါပရိသတ်ကြီးရေ beauty blogger တယောက်ဖြစ်တဲ့နေကြီးဦးကတော့မင်္ဂလာပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိခဲ့တာဖြစ်ပြီးတော့ရုပ်ရှင်ဇာတ်ကားတွေမှာလည်းပါဝင်တရုတ်ဆောင်နိုင်ခဲ့သူဖြစ်ပါတယ်နိုင်ငံရေးအပြောင်းလဲတွေဖြစ်ပြီးတဲ့နောက်မှာတော့နေကြည်ဦးကအနုပညာလုပ်တွေကိုခေတ္တခဏရန်နာထားပြီးတော့အခုရက်ပိုင်းမှာဆိုရင်တော့သူမရဲ့မင်္ဂလာဧခံပွဲကိုအခမ်းအနားဆုံးကျင်းပဖို့အတွက်အာသွန်ခွန်ဆိုင်ကြိုးစားနေတာလည်းဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်လည်းနေကြည်ဦးကသူမရဲ့ချစ်သူနဲ့အတူဆေးဆက်တောင်းရန်မင်္ဂလာပွဲကိုကျင်းပပြုလုပ်ခဲ့တယ်လို့ဆိုလာခဲ့ပါတယ်။နေကြည်ဦးကရှင်သန်ချင်းရဲ့အတိတ်ပဲဆိုတဲ့ concept လေးနဲ့နေကြည်နဲ့ကိုပြေတို့ရဲ့ engagement ceremony လေးကိုဒီနေ့ဝါဆိုလာပြည့်နေ့မှာကျင်းပပြုလုပ်ခဲ့ပါတယ်။ပွဲကိုတော့နေကြည်စိတ်ကြိုက်ကိုပြေကစီစဉ်ခွင့်ပေးတဲ့အပေါ်နေကြည်ကလည်းကိုစိတ်ကူးစိတ်တန်းကိုနှစ်ဖက်မိသားစုအလယ်မှာတင့်တယ်အောင်တင်ဆက်ပြသနိုင်အောင်အသေးစိတ်ကြိုးစားခဲ့တယ်။နေကြည်ချပြတဲ့အနုပညာကိုစိုက်နှစ်သက်သူလည်းရှိမယ်၊မစိုက်တဲ့သူလည်းရှိမယ်။တင်ကြတာကတော့နှစ်ဖက်မိသားစုတွေ့ဆုံပြီးတော့ဆေးဆက်တောင်းရန်ပြုလုပ်ခဲ့တဲ့ဒီပွဲလေးကပျော်ရွှင်စွာနဲ့အောင်မြင်မြင်ပြီးဆုံးခဲ့တယ်။နေကြည်ရဲ့စိတ်ကူးစိတ်တမ်းတွေကိုထင်ဟပ်စေမဲ့ပုံရိပ်လေးတွေကိုဝေမျှပေးရင်ချစ်တဲ့ You are bright to be chi ဆိုပြီးတော့သူမရဲ့ဆေးဆက်ပွဲဓာတ်ပုံလေးကိုချပြလာရင်နဲ့အခမ်းအနားဆုံးဖြစ်ဖို့အတွက်သူမကိုယ်တိုင်စ조사အထောက်ခဲ့ရတယ်ဆိုတဲ့အကြောင်းပြောလာခဲ့တာပဲဖြစ်ပါတယ်။နေကြည်ဦးကတော့နှစ်ဖက်မိသားစုတွေ့ဆုံပြီးတော့ဆေးဆက်တောင်းရန်ပြုလုပ်ခဲ့တဲ့ပွဲလေးကိုလှလှပပနဲ့တင်းတင်းတဲတဲလေးကျင်းပနိုင်ခဲ့တာဖြစ်ပါတယ်။နေကြည်ဦးတို့ချစ်သူနှစ်ယောက်ကတော့မကြခင်မှာအခမ်းအနားဆုံးမင်္ဂလာပွဲကိုကျင်းပတော့မှာဖြစ်ပါတယ်။နေကြည်ဦးတို့ချစ်သူနှစ်ယောက်တာယာချမ်းမြေ့တဲ့ဘဝကိုပိုင်ဆိုင်နိုင်ပါစေလို့လည်းဆုတောင်းပေးလိုက်ရပါတယ်။